အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးကတော့ကျွန်တော် SNM လို့ခေါ်တဲ့ TRX investment website လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြချင်ပါတယ် Okay အဲ့တော့အရင်ဆုံးကျွန်တော်တို့ register ဘိုင်းလို့ကျွန်တော်အရင်ကြည့်လိုက်အောင်เนาะအမှကျွန်တော်တို့ခုရဲ့ဖုန်းနံပါတ်လေးအရင်ဖြည့်မယ်ပြီးပွဲဆိုတော့ကျွန်တော်တို့ login password ပေါ့เนาะ password လေးခံပြီးပြီဆိုတာနဲ့ security code လေးထည့်အားလုံးပြီးသွားပြီဆိုတော့အောက်မှာ register လေးကိုကျွန်တော်နှိပ်လိုက်ရုံပါပဲဗျ register နှိပ်နေခြင်းပဲကျွန်တော်တို့ရဲ့ home page ကိုကျွန်တော်ရောက်သွားမယ်ကျွန်တော်အကောင့်ဖွင့်ခြင်းကျွန်တော်တို့ကိုTRX ကျွန်တော်တို့ပေးရတယ်ပေါ့နော်TRX ကျွန်တော်ရတယ်ဒီမှာတော့ကျွန်တော် 5TRX ကျွန်တော် deposit လုပ်ထားတဲ့အတွက်ကြောင့်ကျွန်တော်ရဲ့ balance မှာ 105.25 TRX လာပြနေရပါတော့ Okay အဲ့တော့ကျွန်တော်တို့ deposit လုပ်တာလေးနဲ့ပတ်သက်ပြီးကျွန်တော်ပြပြမယ်ပေါ့နော်အရင်ဆုံးကျွန်တော်တို့ recharge လုပ်ရမယ် recharge မှာဆိုရင်ကျွန်တော်တို့နှစ်ပိုင်းရှိရပါတော့ကျွန်တော်တို့ကိုယ့်ရဲ့ basic account ဆိုတာကိုတစ်ခုရှိတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ investment account ဆိုပြီးနှစ်ခုရှိရပါတော့ recharge လုပ်တဲ့အချိန်မှာ basic account ကကျတော့ basic account တွေကိုကျွန်တော်တို့ထည့်ရမယ်ထည့်လိုက်ဖို့ဆိုတာနဲ့ကျွန်တော် daily withdrawal limit နဲ့နေ့စဉ်ပြန်ထုတ်လို့ရမယ်အဲ့ဒီသဘောမျိုးမင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား live casino slot game နဲ့အခြား game ပေါင်းများစွာကိုစောင့်စားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, Waypay, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ trust wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စည်ရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခိတ္တဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာကျွန်တော် investment account ကကြတော့ investment account တွေကိုကျွန်တော်တို့ TRX ဖြည့်ရမယ်ဆိုရင်ဒီမှာပြထားတဲ့ invest plan လေးပေါ့နော်ကျွန်တော်တို့30 day 60 day circle လေးရှိရပေါ့နော်အဲ့ circle လေးတွေကိုကျွန်တော်တို့ဝင် join လုပ်လို့ရတယ် join မို့ဆိုတာနဲ့ဥပမာရက်30လို့ရဆိုလဲရက်30ပြီးမှသာလေကျွန်တော်တို့အကျိုးအမြတ်ကိုကျွန်တော်ပြန်ရမယ်ပေါ့နော်အဲ့သဘောပါ Okay အဲ့တော့သိပြီဆိုတော့ကျွန်တော် deposit လေးကျွန်တော်လုပ်ပြမယ်အဲ့တော့ကျွန်တော်တို့ recharge ကိုနှိပ်လိုက် recharge လေးကျွန်တော်နှိပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က basic account ထဲမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ basic account လေးကိုကျွန်တော်တို့ရွေးလိုက် Okay အခုလိုကျွန်တော် copy address လေးပေါ်လာမှာပေါ့နော်အဲဒီ address လေးပေါ်လာခြင်း copy လေးလုပ်လိုက်ခုလာခဲ့ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ trust wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ်ကျွန်တော်တို့ deposit လုပ်လို့ရမယ်ဒါကတော့ကျွန်တော်တို့ recharge လုပ်တဲ့အပိုင်းမှာအဲ့တော့ကျွန်တော် withdrawal ကိုကျွန်တော်တို့တွားကြည့်ရရဲဆိုရင် withdrawal မှာဆိုရင်လည်းအခုလိုမျိုးပေါ့နော် 5TRX ထည့်ရရင်ကျွန်တော်တို့ရဲ့ withdrawal activate ဖြစ်မယ်ပေါ့နော်ကျွန်တော်တို့ 5TRX လောက်ထည့်လိုက်ရင်စထုတ်လို့ရပြီအဲ့ဒီပုံမျိုးပြောတာအဲ့ဒါကြောင့် 5TRX ကျွန်တော်တို့ထည့်လိုက်တယ်အဲ့တော့ဒီမှာ daily withdrawal limit လေးမှာကျွန်တော် 0.25 ဆိုပြီးလာပြရတယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ withdraw လုပ်ကြည့်အောင် withdraw နှိပ်မယ်ပြီးဆိုတော့အပေါ်မှာကျွန်တော်တို့ထုတ်မဲ့ wallet ပေါ့နော်မျိုးစိများ Binance နဲ့ကိုထုတ်ချင်တယ်ဆိုလဲကျွန်တော်ဒီမှာပြန်ပြမယ် Binance နဲ့ကိုကျွန်တော်တို့သွား Okay သွားပြီးသွားပြီဆိုတော့ wallet ပေါ့နော် wallet တွေကိုဝင်လိုက်ကိုယ့်ရဲ့ wallet တွေပြီးဆိုတော့ကျွန်တော် spot ကိုရွေးပြီးသွားရင် TRX ဖြစ်တဲ့အတွက်ကြောင့်ကျွန်တော်က TRX ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက် Okay ပြီးသွားပြီဆိုတော့ကျွန်တော်တို့က deposit လုပ်မှာပေါ့နော်အဲ့တော့ကြောင့် deposit လို့နှိပ်ပြီးသွားပြီဆိုတော့အခုလိုလမ်းကြောင်းလေးယူခိုင်းတယ်ပေါ့နော်အဲ့ဒီကြရင်ကျွန်တော်က TRC 20ဆိုတာလေးကိုယူလိုက်ယူပြီးချင်းမဲ့လိပ်စာလေးပေါ်လာပြီပေါ့နော်အဲ့ဒါဆိုရင်ဒီ address လေးကိုကျွန်တော်တို့ copy ကူးလာခဲ့ copy ကူးသွားရင် okay website တွေကိုကျွန်တော်ပြန်သွားမယ် okay အဲ့ website ထဲမှာဒီ copy လေးကိုကျွန်တော်တို့ paste ပြန်ချလိုက်ခြိုက်ဝက်ဆိုတော့အောက်မှာ withdrawal limit မှာကျတော့ကျွန်တော်တို့လက်ရှိထုတ်နိုင်တဲ့ 0.25 လေးကျွန်တော်ရိုက်ထည့်လိုက် okay ပြီးသွားပြီဆိုတော့အောက်မှာကျွန်တော်တို့ပေးခဲ့တဲ့ fan security password ပေါ့နော် fan passport လေးရှိတယ်အဲ့ဒါလေးကိုကျွန်တော်ရိုက်ထည့်ပြီးသွားပြီဆိုတော့ withdraw နှိပ်လိုက်မယ်ဗျာနော်ကျွန်တော်ကတော့ဒီမှာ trust wallet ရဲ့ address လေးကျွန်တော်ထည့်ထားပြီးတော့ကြောင့်ကျွန်တော်တို့ထည့်ပြီးတော့ withdraw လုပ်တဲ့အချိန်မှာဆက်ပြပြီးတော့ကျွန်တော်သိမကြခင်တော့တင်ပါပဲကျွန်တော်တို့ trust wallet တွေကို 0.25 TRX ကျွန်တော်ရောက်ရှိလာပါပြီ Okay ဒါလေးကတော့ကျွန်တော် TRX investment လုပ်တဲ့ website လေးနဲ့ကျွန်တော်မိတ်ဆက်ပေးတာပါမိတ်ဆွေများစူးစမ်းလုပ်ကြည့်နေဆိုရင်လည်းကျွန်တော်ဗီဒီယိုလေးရဲ့အောက်မှာကျွန်တော် link လေးချပေးရပါတော့အဲဒီ link နဲ့တွားပြီးတော့လည်းအကောင့်ဖွင့်နိုင်တယ်ကျွန်တော်ဒါအပြင်တခြားသောမသိသေးတဲ့အကြောင်းအရာရှိခဲ့ရင်လည်းကျွန်တော်ရဲ့ Telegram channel မှာလာရောက်မေးမြန်းနိုင်ပါကြောင်းပြောကြရင်းနဲ့ပဲကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါရနော်မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်ဗျ